ါရှင်တတင်းနဲ့မီဒီယာကွန်ရဲ့ Network Media Group ရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကနေကြိုဆိုပါရစေ။ကျမတို့ရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကနေတိုင်းသားဒေသတွေကအဖြစ်ပြက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစုစည်းတင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီကမ္ဘာမှာတင်ဆက်ပေးမဲ့သတင်းတွေကတော့ကချင်နဲ့ရှမ်းပြည်နယ်မှာလည်းလူငယ်တွေဥဆောင်ပြီးတော့နိုင်ငံတော်အတိုင်ပင်ခံရဲ့86နှစ်ပြည့်ဝန်းကျင်နဲ့အတူပန်းတပိတ်ကိုဆင်နွှဲခဲ့ကြပါတယ်။ကချင်ပြည်နယ်မိုးမောက်မြို့နယ်ထဲမှာစစ်ကောင်စီတပ်ရဲ့စစ်ရင်တန်းကို KIA ကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။ရှမ်းမြောက်ဒေသကိုးခိုင်မြို့နယ်ထဲမှာတော့စစ်ကောင်စီတပ်တွေနဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တို့အကြားဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူ300ကျော်စစ်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတဲ့သတင်းတွေနဲ့အတူတိုင်းသားဒေသတွေထဲကတခြားစစ်ဝင်သားစရာသတင်းတွေကိုတင်ဆက်ပြီးသွားမှာဖြစ်ပါတယ်ရှင်။ချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းတခြားပြည်နယ်နဲ့တိုင်းဒေသကြီးတွေထဲကပြည်သူတွေလိုပဲနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ရဲ့ဇွန်လ19ရက်နေ့ဒီကနေ့မှာကြာရောက်တဲ့86နှစ်ပြည့်ဝန်းကျင်ဆုတောင်းခြင်းတွေကိုပြုလုပ်ခဲ့ကြပြီးတော့ပန်းတပိတ်ကိုလည်းပြုလုပ်ခဲ့ကြပါတယ်။ကချင်ပြည်နယ်ထဲမှာတော့ဝိုင်းမော်နမ်တီမူကောင်ဖကတ်ဟိုပင်စတဲ့မြို့တွေမှာနိုင်ငံတော်အတိုင်ပင်ခံရဲ့ဝန်းကျင်နဲ့အတူဆရာနာရှင်ဆန့်ကျင်တဲ့ပန်းတပိတ်တွေကိုဒေသခံလူငယ်တွေပြည်သူတွေကပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့ကြပါတယ်။ဖကတ်တမခံဘက်မှာတော့လူငယ်တွေနဲ့ပြည်သူတွေကတာစီသိပ်ပေမှုတွေကြားထဲကနေပဲလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။မိုးကောင်းမှာတော့ဒီကနေ့မနက်ပိုင်းမှာပဲဘူစီပေါင်းတွေအလှဆင်ပြီးမြို့ထဲတစ်လျှောက်မှာပန်းတွေလိုက်ကပ်ပြီးတော့ပန်းတပိတ်နဲ့အတူဝင်းနစ်ဆူတောင်းပေးခဲ့ကြပါတယ်။နောက်ပြီးရှမ်းပြည်နယ်မြောက်ပိုင်းကမြို့တွေဖြစ်တဲ့လာရှိုကြောင့်မဲနမ်မတူသီဘောမြို့တွေကလူငယ်တွေကလည်းတောင်ဆန်းစုတီအတွက်ဝင်းနစ်ဆူတောင်းပေးခဲ့ကြသလိုဆက်အာနာရှင်စန့်ကျင်ရင်ပန်းတပိတ်ကိုလည်းမြို့နယ်အလိုက်ပြုလုပ်ခဲ့ကြပါတယ်ရှင်။ကချင်ပြည်နယ်မုံမောင်းမြို့နယ်တခုံးရအနီးမှာစစ်ကောင်စီတပ်ရဲ့ရင်နှန်းကိုကချင်လက်နက်ကိုင်အဖွဲ့ဖြစ်တဲ့ KIA ကနေရာနဲ့နေရာမှာဂျားပြတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဇွန်လ18ရက်နေ့အချိန်အပြည့်တော့10နာရီကျော်17နာရီအချိန်လောက်မှာဒေါဖုံရံအောက်မှာရှိတဲ့ရင်ခွဲတောင်နားမှာတစ်ကြိမ်နေ့လယ်12နာရီနောက်ပိုင်းမှာတော့လကြားရံနားမှာတစ်ကြိမ်တိုက်ခိုက်ခံရတာဖြစ်ပြီးနှစ်ဖက်ဂျားပြစ်ခတ်မှုတွေလည်းနာယူဝဲကျော်လောက်ဖြစ်ခဲ့တယ်လို့ဒေသခံတဦးကပြောပါတယ်။အခုဂျားပြတ်တိုက်ခိုက်ခံရတဲ့စစ်ရင်နှန်းဟာစစ်သားတွေနဲ့စားနပ်ရိက္ခာတွေတင်လာတဲ့ရင်နှန်းဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။ပမော်ဘက်ကလာခဲ့တဲ့အဲ့ဒီစစ်ကောင်စီရဲ့ရင်နှန်းကိုပမော်မြစ်ကျင်းနားလမ်းမကြီးပေါ်မှာရှိတဲ့ဒေါ်ဖုံးရံနဲ့လကြားရံအနီးမှာတိုက်ခိုက်ခံရတာဖြစ်တယ်လို့သိရပါတယ်။ဒီလိုတိုက်ခိုက်ခံရပြီးတဲ့နောက်ခရီးသွားလာမှုတွေခိတ္တရနာခဲ့ရပေမဲ့ဒီကနေ့မနေ့ဇွန်လ19ရက်နေ့မှာတော့ပုံမှန်ပြန်လည်သွားလာနေပြီလို့ဆိုကြပါတယ်။ပြီးခဲ့တဲ့ဧပြီလနဲ့မေလတွေထဲမှာတိုက်ပွဲတွေပြင်းထန်ခဲ့တဲ့မိုးမောင်းမြို့နယ်အတွင်းကတာပိန်မြစ်ကြောင်းတစ်လျှောက်မှာရှိတဲ့စီဟတ်မြို့တစ်ကုန်းလောအဲ့ဒီဘက်မှာတော့ဒီလထဲမှာတိုက်ပွဲတွေငြိမ်သက်နေပေမဲ့လည်းနေရဲစွန့်ခွာထွက်ပြေးနေကြရတဲ့အဲ့ဒီဒေသကဒေသခံ6000ကျော်ကတော့ဒီနေ့အချိန်ထိရွာထဲကိုမပြတ်နိုင်သေးပါဘူးသူတို့ရဲ့ကြေးရွာတွေထဲမှာစစ်ကောင်စီတပ်တွေကသွာလာနေကြတဲ့အတွက်နေရဲမပြတ်နိုင်သေးတာဖြစ်တယ်လို့ဆိုကြပါရဲ့ရှင်ရောကရားပြည်နယ်ဘက်ကသတင်းတပုတ်ကိုဆက်ပြီးပြောပြပါမယ်။စစ်ကောင်စီတာဝန်ရှိသူတွေနဲ့တွားရောက်တွေ့ဆုံခဲ့တဲ့ KNDF အဖွဲ့ဝင်တချို့ကအပြစ်ခတ်ရဲစဲကြောင်ကြေညာချက်ဟာ KNDF တဖွဲ့လုံးကိုကိုးစားမပြုကြောင်းကရားလီပုလူငယ်ဗဟိုကော်မတီကထုတ်ပြန်လိုက်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကရားလီပုလူငယ်ဗဟိုကော်မတီရဲ့ပြောရေးဆိုခွင့်ရှိသူတဦးကသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကိုအခုလိုမျိုးပြောပြပါတယ်။လူတီးရတလောက်ဒီကလလတ်ကလလတ်ကလလတ်ဒါတူရတူကအရှိကောက်ကဂရင်းနီတီလူမျိုးပေါ်ဆိုလူမျိုးရတဲ့ဦးအဲ့ဒါကဒီလိုကပ်ပြီးဒီအဖြစ်တယ်ဟိုဒါညချောက်တယ်ဖြစ်တယ်နောက်တပီကရုံးနေချင်းပြီးပြီးအဲ့ဒါကတူဒီ GF လက်ဖြစ်တယ်ဆိုတော့ခုနကကျွန်တော်ပြောတဲ့ခက်ခဲအပီကရုံးနဲ့ပတ်တီကရန်ပီကပတ်တီကျွန်တော်ပြောတဲ့ခုန BGF နဲ့ဖွဲ့ပြီးတော့တရပီတီဖွဲ့ကစကားစမ်းတော့ပြည်စကားစမ်းတော့ပြည်ပြီးတော့မှအပြစ်ခရစေးပါညတော့ပြောတော့သူတို့သူတို့သူတို့ပြောလိုက်တဲ့ပြခရဲ့သေးကခေဒီအက်နဲ့လောမဆိုင်ဆိုတော့သူတို့ဒီမရဲလို့သူတို့နာမည်မတော်ရဲလို့ခင်ဒီအက်ကိုလဲတော့ဆုံးလဲတော့ဆုံးမှုပြတာပြီးခဲ့တဲ့ရက်ပိုင်းကဂရင်းနီအမျိုးသားကာကွယ်ရေးတပ် KNDF ထဲမှာပါဝင်တဲ့ဂရင်းနီပြည်လူမျိုးပေါင်းစုံလူမျိုးရေးတပ်ဦးကလလတ်တဂရင်းနီအမျိုးသားငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးရေးပါတီကယောနီ KNPDP နဲ့ကယန်းပြည်သက်ပါတီတို့ကစစ်ကောင်စီတာဝန်ရှိသူတွေနဲ့တောင်ကြီးမြို့မှာတွားရောက်တွေ့ဆုံပြီးတဲ့နောက်အပြစ်ခံရဲစဲကြောင်ထုတ်ပြန်ခဲ့တဲ့အပေါ်
ကယားလီဖူဗဟုကော်မတီကပြောဆိုလိုက်ခြင်းဖြစ်ပါတယ်ကရီနီအမျိုးသားကာကွယ်ရေးတပ် KNDF မှာကရီနီတိုင်းသားမျိုးနွယ်စုတွေအပြင်တခြားဒေသကရွှေ့ပြောင်းအခြေချလာတဲ့တိုင်းသားလူမျိုးတွေပါဝင်တဲ့ကာကွယ်ရေးတပ်ဖြစ်တာနဲ့အညီစုပေါင်းခေါင်းဆောင်မှုကိုအခြေခံတဲ့အတွက်အခုထုတ်ပြန်ချက်ဟာစစ်ကောင်စီနဲ့တွားရောက်တွေ့ဆုံခဲ့တဲ့အဖွဲ့အစည်းတွေရဲ့သဘောထားသာဖြစ်တယ်လို့ဆိုကြပါတယ်စစ်ကောင်စီကိုတွားရောက်တွေ့ဆုံခဲ့တဲ့အဖွဲ့အစည်းတွေက KNDF ကိုအတုံးချသွားတာဖြစ်တယ်လို့ဆက်ပြောပါရယ်ဂျွန်လ15ရက်နေ့က KNDF ရဲ့ထုတ်ပြန်ချက်ထဲမှာလက်ရှိဂရီနီပြည်နယ်မှာ KNDF နဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေကြောင့်မြို့ရွာတွေထိခိုက်ပျက်စီးရတဲ့အပြင်စစ်ဘေးရှောင်ပြည်သူတသိန်းကျော်ရှိနေပါရယ်အဲ့ဒီအခြေအနေအရရကြောင့်ဒေသအတွင်းကငြိမ်းချမ်းရေးအဖွဲ့အစည်းတွေနဲ့ဘာသာရေးခေါင်းဆောင်တွေကနှစ်ဖက်တိုက်ပွဲတွေယာယီရက်ဆိုင်စီလိုတယ်လို့ဖော်ပြထားပါရယ်KNDF တပ်ဖွဲ့တွေအနေနဲ့ငင်းချင်းရေးအဖွဲ့အစည်းတွေနဲ့ဘာသာရေးကောင်းဆောင်တွေကနှစ်ဖက်တိုက်ပွဲတွေယာယီရက်ဆိုင်ထားဖို့ဆောင်ရွက်နေမှုကိုလက်ခံသင့်ပြီးထိုးစစ်တွေကိုယာယီရက်ဆိုင်ထားမယ်လို့ထုတ်ပြန်ထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကရလီဖူကော်မတီတာဝန်ရှိသူကအခုလိုမျိုးဆက်ပြောပါတယ်။အဲ့ဒီပြမချက်မှာကထိုးစစ်တွေကိုရက်မယ်။ဟိုဒီဒီမလဲဒါနာဘာကလူတွေနဲ့ရက်ဆိုင်သာကျော်စစ်ကြီးကျော်လို့ဆိုတော့ဒါဖိုးစီတွေရမယ်ဆိုတော့ကျွန်တော်တို့ကဒီမှာရှိနေတဲ့ဒီမှာလှုပ်ရှားနေတဲ့ပြလာချက်ကိုတွန်းလာနေတဲ့လူတွေကဘယ်တော့မှဖိုးစီထိုးတာလည်းမရှိဘူးလို့မရှိဘူးလေတော့သူတို့ထုတ်ပြနေတာကဟိုတိတ်ကိုစားစစ်ကြီးတော့အားလုံးလည်းကိုစားမပြူဆိုတဲ့ဟာကိုဒီကထုတ်ပြနေတာပြီးခဲ့တဲ့မေလ20ရက်နေ့နောက်ပိုင်းကစပြီးတော့ဂရီနီပြည်နယ်မှာစစ်ကောင်စီတပ်တွေရဲ့ထိုးစစ်တွေကြောင့်ဒေသခံပြည်နယ်အခြေစိုက်ပြည်သူကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေဆက်တိုက်ဆိုသလိုဖြစ်ပွားလာခဲ့ပြီးဒေသခံတွေလည်းသူတို့ရဲ့နေရာဒေသတွေကိုစွန့်ခွာပြီးတော့စစ်ဘေးလွတ်ရာတောတောင်တွေထဲမှထွက်ပြေးတင်းရှောင်နေကြရတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကဒုက္ခသည်တွေအကြောင်းကိုဆက်ပြီးပြောပြရမယ်ဆိုရင်တော့ကုတ်ခိုင်မြို့နယ်တဲကရွာသား300ကျော်ကဂျွန်လ15ရက်နေ့ကစတင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်စစ်ဘေးလွတ်ရာကိုတင်းရှောင်နေကြရပါတယ်။ကုတ်ခိုင်နာကကုန်းစာနဲ့လွယ်ကန်ကြီးရွာအနီးမှာစစ်ကောင်စီတပ်တွေနဲ့တိုင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေကြားဂျွန်လ15ရက်နေ့နဲ့ဂျွန်လ16ရက်နေ့တွေမှာပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်အဲ့ဒီနေ့ကစပြီးစစ်ကောင်စီတပ်တွေကကြီးရွာထဲနဲ့ကြီးရွာအနီးတစ်ဝိုက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်လွယ်ကန်ကြီးရွာကရွာသားတွေကပန်ကူကြီးရွာဘက်ကိုထွက်ပြေးတင်းရှောင်နေရတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ပန်ကူကြီးရွာကအမိမဖော်လို့သူဒေသခံတို့ကတို့အမစပွဲလေးဖြစ်နေလို့ဆရာအဆမသူတို့ကကြားခံဖြစ်နေပေါ့ရွာနဲ့ဟိုဘက်နဲ့ဒီဘက်အဲ့လိုဖြစ်နေတော့သူတို့ဖြစ်ဖြစ်နေတော့မင်းတို့ကတော့သူတို့ကတင်းဆောင်နေရင်ပုံကြပုံပုံထဲမှာဒီမနေ့ဒီနေ့ကျတော့သူတို့အဲ့လိုမျိုးသူတို့ကမအောင်နိုင်လို့ဒီကျွန်တော်ပဲရှောင်လာခဲ့တာပါဆရာကဒီနေ့တော့ဟိုနှစ်ဖက်ကတော့စပီးမဖြစ်တော့မဖြစ်ဘူးနဲ့ဖက်ကလည်းကျင်းနေချနေလို့သူလိုလှမ်းချနေတော့သူတို့အရာတွေကိုနည်းနည်းထိလာမိမှလာခဲ့တာပါဒါတော့150ဟုတ်တယ်လွယ်ကန်ကြီးရွာအနီးမှာဂျွန်လ15ရက်နေ့ကစစ်ကောင်စီတပ်ဖွဲ့တွေနဲ့မြောက်ပိုင်းမဟာမိတ်အဖွဲ့တွေဖြစ်ကြတဲ့ကချင် KIA တအန်း TNLA ရခိုင် AA နဲ့ကိုကက် MNDA တို့ကြားပစ်ခတ်မှုတွေပြင်းထန်စွာဖြစ်ပွားခဲ့တယ်လို့ရွာသားတွေကပြောပါတယ်။ပန်ကူဘုံတော်ကြီးအကြောင်းကိုရောက်ရှိနေကြတဲ့စစ်ဘေးရှောင်တွေအတွက်ပန်ကူကြီးရွာသားတွေကပဲတအိမ်နည်းနည်းစီနဲ့စားရေးတောက်ရေးအတွက်ချက်ပြုတ်ပေးနေရပြီးဒေသအတွင်းကလူငယ်တွေနဲ့တအန်းစားပေးယဉ်ကျေးမှုအဖွဲ့ကစားနေရေးကတချို့လာရောက်ပေးလူခဲ့တယ်လို့ဒေသခံတွေကပြောပါတယ်ရှင်။စစ်ကောင်စီတပ်ကမြန်မာနိုင်ငံမြောက်ပိုင်းကဆုံးရှုံးမှုတွေအတွက်လက်ထုံပြန်တဲ့အနေနဲ့အရက်သားတွေအပေါ်တေးစီလောက်တဲ့လက်တုံပြန်မှုတိုက်ခိုက်မှုတွေကိုတိုးမြင့်လှုပ်ဆောင်နေတယ်လို့ကချင်မျိုးသမီးများအစည်းအုံထိုင်းနိုင်ငံ KWAT ကပြောဆိုလိုက်ပါတယ်2021ခုနှစ်ဧပြီလကနေမေလအတွင်းရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်နဲ့ကချင်ပြည်နယ်အတွင်းကမြို့ပြနဲ့ကြီးလက်ဒေသတွေမှာစစ်ကောင်စီကကျူးလွန်နေတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုဂျွန်လ16ရက်နေ့ကထုတ်ပြန်ထောက်ပြလိုက်တာဖြစ်ပါတယ်ကချင်မျိုးသမီးများအစည်းအုံထိုင်းနိုင်ငံ KWAT အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူမွန်းနေလီကအထူးသဖြင့်တော့ဒီလူငယ်ပိုင်းပေါ့နော်လူငယ်ပိုင်းနဲ့ဖန်ဆီခံရတာများတယ်ဆိုတော့သူတို့ခံရတဲ့အဲဒီကျွန်တော်တို့ဒီစီရင်ခံစာတရင်အချက်လက်အရာပြောရမယ်ဆိုလို့ရှိရင်ဒီအနှက်တွေနဲ့အဲခေါင်းမှာထူတာတို့ပြီးလို့ရှိရင်ဒီဆက်လက်မီးတွေနဲ့တို့တာတို့ပေါ့နော်တခြားဒီညံပန်းနှိပ်စက်မှုတွေအမျိုးစုံကျောင်းတက်တဲ့အခြေအနေတခုမှာနှိမ့်ဆက်ခံရတဲ့ဟာတွေအများကြီးရှိရပါတော့။လုံခြုံရေးတပ်ဖွဲ့တွေကလက်နက်မဲ့ပြည်သူတွေကိုကြီးအစ်စ်တွေနဲ့ဆက်လက်အသုံးပြုပစ်ခတ်နေပြီး
အဲ့ဒီကြည်အစ်စ်တွေကြောင့်ဗမော်နဲ့ဖကန်မြို့မှာအမျိုးသားနှစ်ဦးသေဆုံးခဲ့ရတယ်လို့ဆိုပါတယ်။နောက်ပြီးမြို့ပြဒေသတွေမှာလည်း NLD အဖွဲ့ဝင်တွေ၊ဆရာဝန်တွေ၊သတင်းသမားတွေနဲ့လူငယ်ကောင်းဆောင်တွေအပါအဝင်တက်ကြွလှုပ်ရှားသူတွေကိုရှာဖွေဖမ်းဆီးမှုတွေလှုပ်ဆောင်နေပြီးနှစ်လအတွင်းလူပေါင်း62ဦးဖမ်းဆီးခံခဲ့ရတယ်လို့ KWAT ကပြောပါတယ်။ကြံရည်ကြောင့်ဆုံးရှုံးမှုတွေပေါ်လက်တုံ့ပြန်တဲ့အနေနဲ့စစ်ကောင်စီတပ်တွေကကျေးလက်ဒေသတွေမှာရှိနေတဲ့ပြည်သူလူထုကိုနှိပ်စက်ညှဉ်းပန်းခြင်းဥပဒေမဲ့ပြစ်ခတ်ခြင်းနဲ့အရက်သားတွေနေတဲ့နေရာတွေထဲကိုလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့ခြင်းတွေအပါအဝင်ပြည်သူတွေအပေါ်ရက်ဆက်စွာလက်တုံ့ပြန်မှုတွေကိုတိုးမြင့်လှုပ်ဆောင်နေတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ကစစ်ရာဇဝဲမှုတွေကိုဆက်လက်ကျူးလွန်နေတယ်လို့မွန်းနေလီကဆက်ပြောပါတယ်ဒီကျွန်တော်တို့ report အစီရင်ခံစားမှာမိမောင်းထုတ်ပြတာကတော့ဒီရဇဝန်ကိုချိုးဖောက်မှုဆိုတဲ့အထက်မှာဒီပြီးခဲ့တဲ့လတွေမှာပေါ့နော်ဒီမိုးမောင်းညွနေမှာပေါ့ဖြစ်သွားတဲ့ဒီစစ်ရဇဝန်ကိုချိုးဖောက်မှုတွေကျွလုံမှုပေါ့မိမောင်းထုတ်ပြတာရှိတယ်ဆိုတော့အထူးသဖြင့်တော့ဒီလက်နက်ကြီးတွေနဲ့ပြစ်ခတ်တဲ့ဟာပေါ့နော်ဒီတိုက်ပွဲဖြစ်တာမဟုတ်ဘဲနဲ့ပမာစစ်တပ်ကနေဒီပြည်သူလူထုတွေနေထိုင်တဲ့ရဲရွာတွေမှာတဲ့နဲ့ကြီးတွေပြစ်ခတ်တယ်ပေါ့နော်ဒါကြောင့်မို့ဖြစ်ပြည်သူလူထုတွေထွက်ပြေးတိမ်းချောင်ရတယ်ပြီးလို့ရှိရင်သူတို့ရဲ့ဒီအိုးအိမ်စိစိစိန်တွေချိုးဖောက်အပ်လို့ပြောမလဲဖြက်စီးခံရတော့ပေါ့နော်ဆိုတော့အခုအာဒီပြည်သူလူထုတွေထွက်ပြေးတိမ်းချောင်ခေရတဲ့ဒီပြည်သူလူထုပေါင်းဆိုလို့ရှိရင်ဒီ6000ကျော်လောက်ရှိမယ်ပေါ့နော်မြစ်ကြီးနားမိုးညင်းတဲ့ကားမိုင်းမျိုးတွေကလူငယ်တွေကိုကချင်လွတ်လပ်ရေးတက်မလို့ KIA နဲ့ဆက်သွယ်ရဲဆိုရဲဆွတ်ဆွဲချက်နဲ့ဥပဒေမဲ့ဖမ်းဆီးပြီးတော့နှိပ်စက်ညှဉ်းဆဲခြင်းတွေကိုပြုလုပ်ခဲ့ပါတယ်။ပေါ်လုံးကန်ရားကနေပြန်လာတဲ့လူငယ်3ဦးကိုလည်းဖမ်းဆီးပြီးစစ်ကန်းထဲမှာ12ရက်ထိန်းသိမ်းထားပြီးတော့ဥကောင်းတွေကိုတနက်တွေနဲ့ရိုင်းနှက်ထူထောင်ပြီး secret meeting တွေနဲ့လည်းတူပြီးတော့နှိပ်စက်ခဲ့တယ်လို့ KWAT ကထုတ်ပြန်ထားပါတယ်။ကချင်ပြည်နယ်ရဲကဒေါဖုံးရံမိုးမောက်လမ်းတစ်လျှောက်မှာဆိုရင်လည်းလက်နက်ကြီးပစ်ခတ်မှုတွေကိုစစ်ကောင်စီဘက်ကအရှိန်တိုးမြင့်ခဲ့တာကြောင့်ရွာသား9ယောက်သေဆုံးပြီးတော့ကလေးငယ်3ဦးအပါအဝင် 15 ဦးကဒဏ်ရာရရှိခဲ့ပါတယ်။ကျန်ရမတ်လ25ရက်နေ့ကအလော့ဘုံစကန်ကိုပြန်လည်သိမ်းပိုက်ခဲ့ပြီးမေလ3ရက်နေ့ကလည်းစစ်ကောင်စီတပ်ရဲ့ရဟတ်ရင်တစင်းကိုပစ်ချခဲ့ခြင်းတို့ကြောင့်စစ်ကောင်စီတပ်တွေကနေမြင့်အတွင်းမှာကျန်ရအောင်မြင်မှုတွေအပေါ်ဓာတ်ရိုက်လက်တုံ့ပြန်နေခြင်းဖြစ်တယ်လို့ KWAT ကထောက်ပြထားပါတယ်။အရက်သားတွေအပေါ်တိုက်ခိုက်မှုတွေကကြီးမားတဲ့အိုးအိမ်စွန့်ခွာရွှေ့ပြောင်းမှုတွေကိုဖြစ်စေပြီးမိုးမောက်တဲ့ဗမော်မြို့တွေမှာတော့ပြည်တွင်းရွှေ့ပြောင်းဒုက္ခသည်IDB အသစ်6000ကျော်ရှိလာခဲ့ပြီလို့မွန်းနေလီကဆက်ပြောပါတယ်ဒီထွက်ပြေးတိမ်းချောင်တဲ့နေရာတွေမှာအာပြည်သူလူထုတွေရဲ့နေရာတွေမှာစစ်တပ်ကပြန်ပြီးတော့အခြေချထားတာပေါ့နော်စစ်တပ်အခြေချထားတဲ့သူရဲ့တပ်ခန်းတွေပြန်ပြီးတော့အခြေချထားတယ်ဆိုတော့ဒီအခြေချထားတာတင်မကဘူးပြည်သူလူထုတွေရဲ့အမ်စစ်စင်အုပ်စာနေပြီးလို့ရှိရင်ကျွမ်းနာဒရိတ်ဆန်နေပေါ့နော်အရာကိုလူယူတယ်ပြီးလို့ရှိရင်ဖြက်စီးတယ်ဆိုတော့ဒီမျိုးတွေကိစ္စတွေကလည်းပို့ပြီးတော့အာချုပ်ခုံနေတာကျမတို့မြင်တွေ့ရတာပေါ့နော်ဒါကြောင့်မို့ဒီကိစ္စတွေကိုအထူးသဖြင့်မြေမောင်းထုတ်ပြတဲ့အစီရင်ခံစာတစ်ခုဖြစ်တာပေါ့နော်ဒါကြောင့်တရားမဝင်တဲ့အာဏာသိမ်းစစ်အုပ်စုကိုစစ်ရေးတန်တမာရေးပိတ်ဆို့အရေးယူမှုတွေလှုပ်ဆောင်ဖို့ကဘာတဝမ်းကလက်နက်ပိတ်ဆို့မှုကိုချမှတ်ဖို့နဲ့မြန်မာနိုင်ငံအပေါ်ဝေဟင်မှာလေးရင်မပြန်တမ်းရေးဆောင်တတ်မှတ်ဖို့ KWAT ကတောင်းဆိုထားပါတယ်တရုတ်အပါဝင်အိန္ဒိယနိုင်ငံတွေအနေနဲ့လည်းအာနာသိန်းစစ်အုပ်စုကိုသူတို့ရဲ့လေပိုင်နက်ကိုအသုံးပြုပြီးတော့တိုက်ခိုက်မှုတွေပြုလုပ်ခွင့်ပေးတာကိုရက်ဆိုင်ဖို့တိုက်တွန်းထားပြီးနိုင်ငံတကာအစိုးရတွေကလည်းအမျိုးသားညီညွတ်ရေးအစိုးရကိုမြန်မာနိုင်ငံရဲ့တရားဝင်အစိုးရအဖြစ်အသိမှတ်ပြုဖို့နဲ့နိုင်ငံတကာအလူရှင်တွေကတိုင်းသားနေမြေတွေမှာရှိတဲ့ပြည်တွင်းရွှေ့ပြောင်းဒုက္ခသည်တွေကိုနေဆက်ဖြတ်ကျော်အကူအညီတွေပေးဖို့တိုက်တွန်းတောင်းဆိုထားပါတယ်ရှင်ဒီဘက်အစီအစဉ်ကိုတော့ဒီမှာပဲရပ်နားမှာဖြစ်ပါရယ်ရှင်။သတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။